vertical leg lift. ရည်ကြီးဆုံးကကြမ်းမြင်တဲ့ခါနဲ့လွတ်မသွားအောင်ဘိုက်ကမော်ဆယ်လေးတွေကိုဆွဲညှစ်ပြီးတော့ကြမ်းမြင်တဲ့ဖိချလိုက်မယ်ဘိုက်ကမော်ဆယ်လေးတွေကိုသုံးပြီးတော့ခြေထောက်ကိုအပေါ်ဆွဲမှမယ်ပြန်ချရဲခါမှာဘိုက်ကမော်ဆယ်လေးတွေကိုသုံးပြီးဖြည်းဖြည်းချင်းဆွဲချပါအတက်စင်းမှာတင်ပါကြမ်းမြင်တဲ့လွတ်မသွားအောင်တတိထားပါခါနဲ့ကြမ်းမြင်လွတ်မသွားအောင်လည်းဘိုက်ကမော်ဆယ်လေးတွေကိုအမြ
3 ထားပြီးထိမ့်မယ်